မင်္ဂလာပါဒီကနေ့ဟောပေးမယ့်အကြောင်းအရာလေးကတော့မင်းစီကိုဘယ်လိုအချစ်ရေးမျိုးဘယ်လိုမျိုးချစ်ချင်းမြတ်တာမျိုးကရောက်လာဖို့ရှိလဲဆိုတာလေးကိုကြည့်ပေးမှဖြစ်တယ်ဒါကြောင့်မလို့အခုပြထားတဲ့ပိုင်းလေး၃ခုကိုတခြားလေးကြည့်ပြီးတော့ကိုယ်စိတ်ထဲသဘောကျဆုံးပိုင်းလေးကိုရွေးပေးပါအောင်နော်ဆိုတော့ဗီဒီယိုလေးကို pause လုပ်ပြီးတော့ရွေးလိုက်ပါအောင်ရှင်မင်္ဂလာပါဒီကနေ့ဟောပေးမယ့်မိကွန်းလေးကတော့မင်းစီကိုဘယ်လိုမျိုးချစ်ရေးမျိုးဘယ်လိုမျိုးချစ်ချင်းမြတ်တာမျိုးလာလိမ့်မလဲလာဖို့ရှိလေဆိုတာကိုဟောပေးမှာဖြစ်တယ်ဥပမာ soulmate လို့ connection မျိုးလားဒါမှမဟုတ် karmic lesson လို့ connection မျိုးလားဆိုတော့ဘယ်လို connection မျိုးလာမလဲပေါ့နော်ဆိုတော့ဒါလေးကိုဟောပေးမယ်ဒီပထမဆုံး group ကတော့ဒီ tarot deck ကိုရေးထားတာဒါပေမဲ့အခုဟောပေးမှာကဒီ tarot deck နဲ့မဟုတ်ဘူးဒါပေမဲ့ဒီ tarot deck လေးကိုရွေးထားတဲ့သူတွေအတွက်ပါလေးဖြစ်တယ်ဆိုတော့ very first buy ပေါ့နော် buy one အတွက်ဟောပေးတော့မယ်ဆိုတော့အဲ့တော့ buy one လေးတွေ sorry ထုံးစံအတိုင်းကက်ကလေးတွေကို shuffle လုပ်ပြီးမှပြန်လာခဲ့ပါမယ်ကက်ကလေးတွေ shuffle လုပ်နေတဲ့အချိန်ကိုစောင့်နေရလို့ရှိရင်ကြည့်ရတာပို့ပြီးကြာသွားမှာဆိုလို့เนาะဆိုတော့ကဒီအချိန်လေးကို skip လုပ်လိုက်ပါမယ် okay okay ပိုင်းဝန်းလေးတွေအတွက်ကက်ကလေးတွေကိုဆွဲပြီးပြီเนาะဆွဲပြီးပြီဆိုတော့တစ်ချက်ကြည့်လိုက်အောင်เนาะso because I know cups and the devil ပြောပြလို့ရှိရင်လေပိုင်းဝန်းလေးတွေကပိုင်းဝန်းလေးတွေရဲ့ဘဝတွေကိုလူတယောက်ကဝင်ရောက်လာဖို့ရှိတယ် new beginning စဖို့ရှိတယ်ဒါဒီလူအသစ်တယောက်ဖြစ်မဖြစ်ရင်ကိုယ်နဲ့အဆက်အသွယ်ပြတ်သွားတဲ့သူတယောက်ကကိုယ်နဲ့ပြန်ပြီးတော့ reconnection ပေါ့နော်ပြန်ပြီးဆက်သွယ်မိတာမျိုးလည်းဖြစ်နိုင်ပါတယ်ပေါ့နော်ဆိုပြန်ဆက်သွယ်မိတာမျိုးလည်းဖြစ်နိုင်တယ်ဒါပေမဲ့ကိုယ့်ဘဝတွေကိုဝင်လာဖို့ရှိတယ်ပေါ့နော်ဆိုတော့လူဟောင်းကြီးပဲတော့မဟုတ်ဘူးเนาะဒါကလူအသစ်တယောက်လည်းဖြစ်နိုင်ပါတယ်ဒါပေမဲ့အဲ့လိုမျိုးလူဟောင်းကိုreconnect လုပ်မှာကိုမျှော်လင့်နေတဲ့သူမျိုးဆိုလို့ရှိရင်လည်းဖြစ်နိုင်ပါတယ်ပေါ့နော်ဆိုတော့ဒီလိုနေထားမျိုးရှိတယ်ပြောရလို့ရှိရင်အခုဒီတစ်ခါပေါ့နော်တွေ့မယ်ကိုယ့်စီကိုရောက်လာမယ်ချစ်ချင်းမြတ်တာဒီကိုယ့်အတွက်အရင် romantic ဖြစ်တာမျိုးဖြစ်လိမ့်မယ်နော် romantic ဖြစ်လိမ့်မယ်ဒါပေမဲ့ကိုယ်လည်းတကယ်ကိုသူ့ကိုချစ်ခင်တဲ့ဆွဲလန်းနေကိုယ်စိတ်ထဲမှာကိုယ် manifest လုပ်ထားတဲ့အတိုင်းနော်ကိုမျောလင့်ထားတဲ့အတိုင်းအဲ့လိုပုံစံမျိုးကိုရောက်လာဖို့ရှိတယ်ကိုယ်စိတ်ထဲမှာဟာလုံးဝဟာဒါငါတကယ်ကိုမျောလင့်ထားတဲ့သူပဲဒီလိုပုံစံပဲပေါ့နော်ဆိုတော့ယောက်ျားလေးပဲဖြစ်စေမိန်းကလေးပဲဖြစ်စေအခုကြည့်နေတဲ့ဖိုင်ဝမ်လေးတွေကပေါ့နော်ယောက်ျားလေးဖြစ်စေမိန်းကလေးဖြစ်စေဒီလိုမျိုးကိုယ်စိတ်ထဲမှာဆန္ဒရှိတဲ့ပုံစံမျိုးကိုယ်နဲ့ type 2တဲ့ပုံစံမျိုးနော်အဲ့လိုလူမျိုးကိုကိုကတွေ့ဆုံရပါလိမ့်မယ်နော်ဒါပေမဲ့ဘာရှိလဲဆိုတော့လေတတိထားမှာရှိတယ်ပိုင်းဝန်းကတော့၎င်းတစ်ဖက်လူကတော့၎င်းအရန် attach ဖြစ်တာမျိုးကြုံရတတ်တယ်အရန် intense ဖြစ်တယ်ဘယ်လိုပြောရမလဲဟိုလူတွေကဟိုတယောက်နဲ့တယောက်ချစ်ချင်းမြတ်တာရှိတာမှန်တယ်ဒါပေမဲ့လေအရန်ဆွဲလန်းတာအခါကြလို့ရှင်လဲတစ်ဖက်လူကတအားကိုဒီလူဆွဲလန်းပြီးတော့ချစ်ခင်ပြီးတော့တစ်ချိန်လုံးဒီလူပူပန်မယ်နောက်ကနေပြီးတော့စိုးရိမ်မယ်နောက်ပြီးတော့နောက်တစ်ခါကျတော့အရန် control လုပ်တာပေါ့ jealous ဖြစ်တာအရန် control လုပ်တာဒီအချက်တွေကတော့တစ်ဖက်နောက်တစ်ဖက်လူအပေါ်မှာစိတ်ဖိစီးစရာလေးတွေဖြစ်လာတတ်တယ်နော်စိတ်ဖိစီးစရာလေးတွေကိုကြုံတွေ့ရလာတတ်တယ်ဆိုတော့ပြပြလို့ရှိရင်ဒီလူဒီကိုယ်တော်လဲ၎င်းဖြစ်နိုင်တယ်တစ်ဖက်လူတော်လဲ၎င်းဖြစ်နိုင်တယ်နော်ဒါပေမဲ့တေချာတလောက်ရှိတာကအရန် control လုပ်မဲ့အရန်ထိန်းချုပ်မဲ့အရန်ကို jealous ဖြစ်မဲ့လူဒီ main ကလေးဖြစ်လိမ့်မယ် feminine energy အရန်များတဲ့သူပဲဖြစ်လိမ့်မယ်နော်အဲ့ဒါလေးကိုအရင်ဆုံးပြောချင်တယ်ဆိုတော့ feminine energy များတဲ့သူဒီအရန်လည်းတဝင်တိုးလိမ့်မယ်ဟိုဘယ်လိုပြောရမလဲအမားတော်မခံတာမျိုးဖြစ်တာမျိုးကြုံဘူးလားတော့မသိဘူးပေါ့နော်ဒီပိုင်းဝန်းလေးတွေဆိုတော့အမားမခံတာမျိုးအကွက်စီအောင်လိုက်ပြီးတော့ထောက်ပြီးပြောတာမျိုးဟုတ်ပြီလေဥပမာထားတော့ဒီကနေပြန်လာတယ်ဘယ်ချိန်ပြန်လာတာလဲဒီချိန်ကပြီးတော့ဘယ်ချိန်မှာဘယ်ကိုရောက်တာလဲဘယ်ဒီကိုသွားတာလဲစသဖြင့်ပေါ့နော်လုံးဝ timing ကအစကွက်တိကို့အတွက်ဟိုလှုပ်တာလူးတာတဲ့နေရာတော့မရှိဘူးပေါ့နော်ဆိုတော့အဲ့လိုတော့မချစ်လို့မဟုတ်ဒါပေမဲ့ तू ကဟိုဘယ်လိုပြောရမလဲအရန်ကိုအရန် attach ဖြစ်လာပေါ့အဲ့ဒါပေမဲ့ဘာဖြစ်မလဲဆိုတော့နောက်တစ်ခုရှိတာကလေဒီ connection မှာတစုံတစ်ယောက်ဒီမလွတ်မလပ်ဖြစ်နေတာမျိုးလည်းဖြစ်နိုင်တယ်မလွတ်မလပ်ဆိုတာက
သူ့မှာ third person ရှိနေတာတယောက်ယောက်ရှိနေတာနော်ဆိုတော့နောက်ွယ်မှာပေါ့နော်အဲ့လိုမျိုးတယောက်ယောက်ရှိနေတာတယောက်ယောက်နဲ့ကိုနဲ့ဥမာကြိုက်တယ်ကြိုက်သွားတယ်စကားပြောပြတယ်ဒါအဲ့ဒီကနေပြီးချစ်ခင်သွားတယ်ချစ်ကြိုက်သွားတယ်ဆိုတော့အနေထားရောက်ရင်တော့မှတစ်ဖက်မှာတစုံတစ်ယောက်နဲ့ကမပြီးပြတ်သေးတဲ့ဇလန်းမျိုးရှိတာမျိုးဒါမှမဟုတ်လက်ရှိစကားပြောနေတာမျိုးပတ်သက်နေတာမျိုးဆိုတော့ဒီလိုအနေထားမျိုးလည်းဖြစ်တတ်တယ်နောက်တချို့တွေကကြတော့လေမဖြစ်တဲ့နဲ့ပေါ့နော်မဖြစ်တဲ့နဲ့ဆိုတော့တစ်ဖက်လူဒီခိုင်မာတဲ့အနေအထားရှိတဲ့အချိန်မှာအဲ့လိုလူမျိုးကိုကသွားပြီးတော့ဆွဲလန်းမိတာပတ်သက်မိတာမျိုးလည်းဖြစ်တတ်တယ်နော်ဆိုတော့အဲ့ဒါမျိုးကကြတော့မဖြစ်သင့်ဘူးပေါ့နော်တစ်ဖက်မှာဥမာအိမ်အောင်ရှိတယ်နော်ယောက်ျားလေးပဲဖြစ်စေမိန်းကလေးပဲဖြစ်စေအဲ့လိုလူမျိုးကိုပတ်သက်မိတာမျိုးဆိုလို့ရှင်လဲရှောင်းမှာဆိုတော့ဒီလိုလူမျိုးဝင်လာခဲ့လို့ရှင်ပေါ့နော်ဒီကိုယ့်စီဝင်လာတဲ့သူဒီ clear ဖြစ်မဖြစ်ကိုကသူ့ရဲ့နောက်ကြောင်းလေးကိုစုံစမ်းသင့်ပါတယ်ပေါ့နော်ဆိုတော့အဲ့ဒါလေးကိုပြောချင်တယ်တကယ်လို့မြန်ဒီဗီဒီယိုကိုကြည့်နေတဲ့သူက main ကလေးဖြစ်ရင်လုပ်တဲ့သူကကိုလည်းဖြစ်နိုင်တယ်နော် main ကလေးဖြစ်နေမယ်ဆိုလို့ရှိရင်လည်းလုပ်တဲ့သူကကိုလည်းဖြစ်နိုင်တယ်ဆိုတော့ကိုစကားလာပြောနေတဲ့သူတယောက်ကိုကိုကကြိုက်တာလည်းမဟုတ်ဘူးမကြိုက်ဘူးလည်းမဟုတ်ဘူးဒါပေမဲ့ဘယ်လိုပြောရမလဲ situationship လည်းမဟုတ်ဘူးဒီလိုပဲ flat လုပ်နေရပေါ့နော်သူ့ကိုစကားဆက်ပြောမိနေတာသူ့ကိုတနာလို့ပဲဖြစ်စေနော်ဆိုတော့ကိုအဲ့လိုစိတ်မျိုးနဲ့ဆက်သွားမိနေရမျိုးလည်းဖြစ်တတ်တယ်ဆိုတော့အမျိုးရှိနေမယ်ဆိုလို့ရှိရင်ရက်တက်ပါတယ်ရက်လိုက်ပါလို့လည်းပြောချင်တယ်ပေါ့နော်အဲ့ဒီအချိန်ကြာလို့ရှင်ပြောတာဒီကိုစီကိုလာမယ်ဒီချစ်ချင်းမြတ်တာဒီလူကိုတွေ့တဲ့အချိန်ကြာရင်လို့သူပြောထားတာနော်ဟုတ်ပြီအဲ့ဆိုရင်နောက်တစ်ခုထပ်ကြည့်အောင်နော် this could be the one the one လို့ပြောရယ်နော်လာမယ့်လူဒီ the one လို့ပြောတယ်နောက်ပြီးတော့အဲ့ဒီလူကိုအခုချိန်မှာတွေ့ပြီးနေတဲ့သူတွေလည်းရှိလိမ့်မယ်ဆိုတော့ဆော့ပြောထားတယ် reconnection လည်းဖြစ်နိုင်တယ်လို့ပြောထားတယ် reconnection ဆိုတဲ့သူမျိုးဒီအရင်တော့ကတော့ကြားဘူးလားမသိဘူးတချို့တွေလေရည်သားဖြစ်တယ်ပြတ်သွားပြီးတော့မှပြန်ပြီးတွဲပစ်ပြီးတော့အဲ့ဒီလူနဲ့အိမ်အောင်ကြသွားတယ်နော်ဆိုတော့ပြောရလို့ရှိရင်တချို့ကအဲ့လိုမျိုးတွေးဆုံပြီးသားသူတွေလည်းပါပါတယ်ပေါ့နော်ဒီထဲမှာတကယ်ကိုယ့်ရဲ့ romantic partner ဒီလူကလေကိုယ့်ရဲ့ the one လို့ကိုကစိတ်ထဲမှာယူဆရလောက်အောင်ကိုယ့်ရဲ့ပြောရလို့ရှိရင်ကိုယ့်ရဲ့ပျော်ရွှင်မှုကိုယ့်ပျော်ရွှင်မှုတွေပေးနိုင်တယ်ကိုယ့်ချစ်ချင်းမြတ်တာတွေပေးနိုင်တယ်ကိုယ့်ရဲ့မျှော်လင့်ချက်တွေကိုဖြည့်ဆည်းပေးနိုင်မယ်ဒီလိုလူမျိုးဖြစ်ပါလိမ့်မယ်နော်ဒီမှာလည်းဒီလိုမျိုးထပ်ပြောတယ်နော်ဆိုတော့ဟုတ်ပြီထပ်ကြည့်အောင်နော်ဗာမြန်ထပ်ပြောထားသေးလဲဆိုတော့welcoming love meeting the one လာပြန်ပြီနော် meeting the one ဒီမှာလည်း this could be the one ဆိုအရန်တိုက်ဆိုင်နေနော်အရန်တိုက်ဆိုင်နေဆိုတော့တကယ်ကိုကဒီလူမှဒီလူပဲငါဒီလူပဲယူတော့မယ်ဒီလူနဲ့ပဲလက်တွဲပြီးတော့ငါဘဝတစ်လျှောက်လုံးကိုရှောက်တော့မယ်ဆိုတော့အနေအထားမျိုးဖြစ်နိုင်တယ်နော်ဆိုတော့ open your heart ဒီမှာလည်းပြောထားတယ် open your heart getting together perfect ဆိုတော့ကိုယ်နှလုံးသားတစ်ခါကိုလည်းဖွင့်ထားပါပေါ့နော်ကို့မှာအရင်တော့ဖြစ်ရှိတဲ့ toxic ဖြစ်တဲ့ energy တွေunhealthy relationship ကကြံခဲ့တဲ့ trauma တွေရှိနေခဲ့မယ်ဆိုရင်ဒါလေးတွေကို release လုပ်တဲ့နဲ့ကိုယ်နှလုံးသားကိုကရှိရင်းဆွဲအတိုင်းသူ့ကိုဖွင့်ပြောပြပါအကုန်လုံးပုံမွေလင်းလင်းမဲ့ဆက်ဆံပါအဲ့ဒါလေးတခုပြောချင်တယ်တကယ်ကိုယ့်အတွက် the one ဆိုတဲ့လူမျိုးကိုတွေ့ရမှာနော် butterfly relationship evolving to the next phase healing the inner child growth ဆော့ပြောရနော်ဒီမှာလည်းထပ်ပြောထားတယ် healing the inner child တကယ်ကိုယ်စိတ်ထဲမှာရှိနေခဲ့တဲ့ toxic energy တွေကိုယ့်ရဲ့trauma ရထားတဲ့ relationship တွေဒါတွေအကုန်လုံးမိပလိုက်တော့နော်ဒါတွေအကုန်လုံးကပြီးခဲ့ပြီဆိုတော့ဒီ relationship မှာတော့တကယ်ကိုကလေကောင်းတဲ့နော်တည်တတ်မဲ့ရေရှည်သွားနိုင်မဲ့relationship မျိုးဖြစ်လိမ့်မယ်ဒါပေမဲ့ဆော့ပြောသလို toxic energy တခုကိုတော့သတိထားမယ်တယောက်နဲ့တယောက်အရန် attach မဖြစ်ဖို့အရန်ကြီး control မလုပ်ဖို့ဒါလေးတခုတော့ပြောချင်တယ်နော်I love you so much တဲ့ဒါတစ်ဖက်လူကပြောတဲ့စကားနော် I love you so much တဲ့ဒီမှာလည်းထပ်ပြောတယ်သူကလေကိုတကယ်ချစ်တဲ့သူပါကိုတကယ်ချစ်မှာတကယ်လေး give ဆိုင်မှာကိုရန်ကလည်းသူ့ရဲ့ချစ်ချင်းမြတ်တာတွေအကုန်လုံးခံစားရတယ်ချစ်မှန်းလည်းသိတယ်နော်ချစ်မှန်းလည်းသိတယ်ချစ်ချင်းမြတ်တာအကုန်လုံးလည်းခံစားရတယ်ဒါပေမဲ့ feminine ဒီ file လေးကိုကြည့်နေတာ main ကလေး feminine ဖြစ်မယ်ဆိုလို့ရှင်ကိုက control အရန်လုပ်တဲ့လူဖြစ်လိမ့်မယ်ဆိုတော့လေcontrol လုပ်တာလဲလို့ပေါ့နော်တခါလေးကျတော့လူတွေမှာ
me time လို့ရတယ်နော်သူတို့လည်းသူတို့ me time လေးရှိဖို့လိုတယ်ပြီးတော့သူတို့တငယ်ချင်းတွေနဲ့ enjoy လုပ်ချင်တဲ့အချိန်လေးလည်းရှိတတ်တယ်နော်ဒီလိုမှပဲသူတို့ life လေးကလည်း balance ဖြစ်မှာလေချစ်သူနဲ့ရှိတဲ့အချိန်လည်းရှိနော်တငယ်ချင်းတွေနဲ့ရှိတဲ့အချိန်လည်းရှိဒီလိုမျိုးလေးရှိတတ်တော့အဲ့ဒါမျိုးလေးကြာရင်လေနားလေပြီးဖို့တခါလေးပြောလိုက်ချင်တယ်နော်ကို့ဘေးနားမှာပဲတစ်ချိန်လုံးဆွဲမထားဘဲနဲ့ကိုရိုင်းဒီလည်းကိုရိုင်းဒီလည်းကိုယ့်ရဲ့အတိုင်းဝိုင်းလေးနဲ့ပျော်ရွှင်တဲ့အချိန်ရှိသလိုသူဒီလည်းသူ့အတွက်ပျော်ရွှင်မှုအချိန်လေးကိုပေးဖို့ထပ်ပြောချင်တယ်နော်ထပ်ပြောတာနော်ဒါပါလဲဆိုတော့ဒီကတ်အကြောင်းပြောမယ်ဒီကတ်ကဘလို့အချိန်ဘလို့နေဘလို့အချိန်ပေါ့အဓိကဘလို့အချိန်ဘလို့နေရမှာတွေ့တယ်လဲဆိုတာလေးကိုကြည့်ပေးထားတာခဏလေးနော်ဒီထက်မှလည်းပြန်ကြည့်မယ်ဟုတ်ပြီသူကလေကြည့်တွေ့ဖို့ကတော့ကိုဘက်ကနေပြီးတော့ကိုလာအတွက်အဲ့လောက်တော့လို့သေးတယ်နော်အဲ့လောက်တော့လို့သေးတယ်ဆိုတော့9 ရက်9ဘက်ကနေ9လအဲ့လောက်တောင်ကြံသေးရနော်ဆိုတော့ပြောရလို့ရှိရင်ဒီမှာနောက်ထပ် strong ဖြစ်တာက Capricorn energy strong ဖြစ်တယ် Capricorn ဒီဘယ်အချိန်မှစားလဲဆိုတော့ Capricorn နေတော့အစိမ့်ညစ်နေတော့မှာပဲအခုက April ပဲရှိသေးရနော်December ထဲမှာကိုဘက်ကနေ9လဆိုတော့အရင် strong ဖြစ်တာ December ရဲ့ပိုပြီး strong ဖြစ်တယ်ဒါပေမဲ့ဒီတော့တွင်းမှာတွေ့ဆုံပါလိမ့်မယ်ဟုတ်ပြီဒါလေးကိုတစ်ချက်ကြည့်မယ်နော်ဒါလေးကဘာပြထားမလဲလို့ Sunday go inwards develop efficient Sunday တဲ့ဒါဒီ Sunday လို့ပြောတာဒီလိုမျိုးတာရတဲ့တနင်္ဂနွေရက်လေးတစ်ရက်မှာတနင်္ဂနွေနေ့လေးမှာတွေ့တာပဲဖြစ်စေနောက်တစ်ခုကတနင်္ဂနွေသားဖြစ်တာပဲဖြစ်စေเนาะအဲ့နှစ်ချက်ရှိပြီးတော့နောက်ဆုံးတစ်ခုထပ်ပြောချင်တာကလေတနင်္ဂနွေတက်ရောက်ကိုကြာနေတဲ့သူတနင်္ဂနွေတက်ရောက်ရောက်နေတဲ့သူတွေလည်းတွေ့တတ်တယ်တနင်္ဂနွေတက်ရောက်ရောက်နေတဲ့သူအချင်းချင်းတွေ့တာပဲဖြစ်စေတစ်ဖက်လူကတနင်္ဂနွေတက်ရောက်ထဲမှာရောက်နေတဲ့ကာလပဲဖြစ်စေနောက်တစ်ခုက beautiful Sunday မှာအဲ့လိုရက်ကလေးမှာတွေ့ရမျိုးလဲဖြစ်နိုင်ပါတယ်ဆိုတော့ခေတ္တလေးတွေကိုမှတ်ထားတနင်္ဂနွေနေ့မဖြစ်လို့တနင်္ဂနွေနေ့မှာမတွေ့လို့လဲပြဿနာမရှိဘူးဟုတ်တယ်မလားဆိုတော့ okay ပါတကယ်ကိုစိတ်ထဲကမျောလင့်တောင်းတနေတဲ့ခု manifest လုပ်နေတဲ့သူနဲ့အမြန်ဆုံးဆုံတွေ့နိုင်ပါစေလို့ဆုတောင်းပေးတယ်တယောက်နဲ့တယောက်ပွင့်လင်းမြင်သာတဲ့ချစ်ချင်းမြတ်တာမျိုးကျင်နာတဲ့ချစ်ချင်းမြတ်တာမျိုးနဲ့ချစ်ခင်လက်တွေ့သွားနိုင်ပါစေလို့လဲဆုတောင်းပေးပါရနော်ကျေးဇူးပါရှင်ဒီတစ်ခါကတော့ bye to လေးတွေပေါ့နော်ပိုက်တူလေးတွေကိုပြပြချင်တာဒီနေ့ဟောပေးမယ်မိကုန်းကကိုယ့်ရဲ့ချစ်ချင်းမြတ်တာချစ်ကြီးချစ်ရမှာပေါ့နော်စကားတော့ထစ်တယ်ချစ်ရမှာကိုယ့်စီကိုလာမဲ့သူကဘယ်လိုလူမျိုးလဲပေါ့နော်ဘယ်လိုလူမျိုးလဲဆိုတာထက်ဘယ်လိုချစ်ချင်းမြတ်တာမျိုးကကိုယ့်စီလာမလဲဘယ်လို connection မျိုးကလာမလဲ soulmate connection လား karmic connection လားကိုယ် lesson ပေးမဲ့သူလားဒါမှမဟုတ်ကိုယ် lesson ပေးမဲ့သူမျိုးလားထားပါတော့နော်ဆိုတော့ဘယ်လိုချစ်ချင်းမြတ်တာမျိုးလဲဆိုတာလေးကိုတစ်ချက်ကြည့်မယ်ပိုက်တူလေးတွေကဒီ oracle deck လေးကိုရွေးထားတာပေါ့နော်ဒါ oracle deck လေးဆိုတော့ကြည့်မယ်နော် sorry ထုံးစံအတိုင်းကက်ကလေးတွေကိုအရင်ဆုံး shuffle လုပ်မယ် shuffle လုပ်ပြီးတော့မှဆိုတော့ပြန်လာခဲ့ပါမယ်နော် okay ဖတ်တူလေးတွေအတွက်ကက်ကလေးတွေကိုဆွဲပြီးထူးခြားတာတစ်ခုပြပြမယ်နော်ဒီ left oracle ဒီ cards တွေကဖတ်တူလေးတွေအတွက်3ကတ်တောင်ထွက်လာတယ်ပြီးမှကြည့်မယ်လေနော်3ကတ်တောင်ဆိုဘာလို့များအရန်ပြောချင်တာလဲမသိဘူးရန်ကိုခုံဆွပြီးတော့ထွက်လာနော်အဲ့လိုကလေးကစကြည့်မယ်ဆိုတော့ဖိုက်ထူလေးတွေဟုတ်ပြီကက်ကလေးတွေလည်းဆွဲပြီးပြီဆိုတော့ဖိုက်ထူလေးတွေကိုပြပြမယ်နော်ဒီဖိုက်ထူလေးတွေကြတော့ connection တည်လေပိုင်းဝန်းလောက်တောင်မြန်မှုမရှိဘူးပေါ့နော်ပိုင်းဝန်းလောက်ကိုမြန်မှုမရှိသေးဘူးဆိုတော့ဒီလူကကိုယ့်စီကိုရောက်လာမဲ့သူကလေကိုယ့်ထက်ငယ်ရွယ်တဲ့သူလည်းဖြစ်နိုင်တယ်နော်ငယ်ရွယ်တဲ့သူဖြစ်ဖို့များတယ်မငယ်ရွယ်ဘူးဟုတ်ပြီအသက်အားဖြင့်ကိုယ့်ထက်ငယ်မနေဘူးဆိုလို့ရှိရင်သူကဘာဖြစ်မလဲဆိုတော့ရုပ်ရည်အားဖြင့်လေကိုယ့်ထက်ငယ်တယ်လို့ထင်ရမယ်ကိုယ့်ထက်နုနေလိမ့်မယ် sorry နော်ဆိုတော့ကိုယ့်ထက်နုနေလိမ့်မယ်ကိုယ့်ထက်ငယ်ရွယ်တဲ့အသွင်ပြလက္ခဏာမျိုးလေးရှိမှသူများတွေကတွေ့ရင်တော့ဟဲနည်းနည်းသူနဲ့သူပိုကြီးရလဲနင်ပိုကြီးရမလားသူကငယ်တာမလားလို့မေးရလောက်တဲ့အနေအထားမျိုးတွေဖြစ်တတ်တယ်နော်နောက်တစ်ခါလေသူကလေဒီ
ပြောရရင်ဒီရီးစားဆိုတော့ तू တိတ်မထားဘူး maybe तू ထားခဲ့ဝင်တော့အလုံးကျွန်းတစ်ယောက်ပေါ့နော်လုံးဝမထားခဲ့တဲ့သူလည်းဖြစ်နိုင်တယ်ဆိုတော့ရီးစားဆိုရင်မထားခဲ့ဘူးမထားဘူးသေးတော့ तू ကလေဟိုသူ control လုပ်တာမဟုတ်เนาะသူကိုသူ control လုပ်နေရမဟုတ်သူကိုယ်တိုင်ကရှက်ပြီးကိုကိုဖွင့်မပြောရဲတာမချိကက်ရဲတာသူချိကက်သူကလုံးဝဖြည်းဖြည်းချင်းပဲလာမှာတဆင့်ချင်းလာမှာเนาะ message လေးပို့မယ်ကို comments တွေထားပါ social media မှာဆိုကို comments တွေမှတ်မယ် message တွေအဲ့ comments တွေမှတ်နေရနေ connection မှုရရဆိုမှ message တွေလာပြီးတော့ပို့မယ်ပို့ရင်လည်းကို directly လှပါတယ်တို့ကြိုက်ပါတယ်တို့ဆိုတော့အနေထားတွေသူမပြောနိုင်သေးဘူးအဲ့တော့ကိုစကားလေးတွေနည်းနည်းချင်းပြောနေမယ် group ဒါပေမဲ့ तू ရောက်လာရင် तू ကလေအခုမှဟိုဘယ်လိုပြောမလဲကောက်ရုံးမီလိုမျိုးမဟုတ်ဘူးเนาะထပြီးတော့အခုမှမီးထားတောက်ပြီးတော့အခုချက်ချင်းရောက်လာတာမျိုးမဟုတ်ဘူး तू ကရောက်လာပြီးဆိုရင်အခုကိုနာရောက်ကိုတွေ့တယ်ကိုစကားလာပြောဆိုတော့အဲ့ဒီမတိုင်ခင်အချိန်ပေါ့เนาะအရှိပိုင်းမှာလည်းအကြာကြီးကိုစောင့်ကြည့်ခဲ့ပြီးပြီတော့ဘာတွေတွေးလဲဆိုတော့ဒီလူကငါတကယ်ပဲချစ်ခင်မြန်လို့တင်လားငါကိုတကယ်ကိုရရှိမှာကောင်းမဲ့သူမျိုးဖြစ်နိုင်လား sorry ရေရှည်မှာငါပေါ်ကိုကောင်းမဲ့သူမျိုးဖြစ်နိုင်လားငါနဲ့ရောရေရှည်သွားလို့ရမဲ့သူမျိုးဖြစ်နိုင်လားအဆက်ရှိသဖြင့်ပေါ့နော် तू ကဒါလေးတွေကို तू တွေးလိုက်မယ်ဒါလေးတွေကို तू တွေးမယ်သူ့ကို तू ချစ်တယ်လို့မျိုးပြန်ချစ်နိုင်မဲ့သူဖြစ်မလားဆိုတာလေးကို तू စူးစမ်းလေ့လာမယ်အဲ့ဒီမှနောက်ဆုံးမှာ तू မနေနိုင်တဲ့အချိန်တွေကျမှ तू စကားဆလာပြောပြီးလာချိကက်လာမဲ့သူမျိုးဖြစ်တယ်နော် तू ကတေချာလေးကိုအချိန်ယူစဉ်းစားတွေးတောပြီးမှလာမဲ့သူမျိုးဖြစ်တယ်ပေါ့နော်ဆိုတော့ဟိုသူကသူထိန်းချုပ်ထားခြင်းလို့တော့လည်းမဟုတ်ဘူးပေါ့နော်ပြောရလို့ရှိရင်တမင်ထိန်းချုပ်ထားတာလည်းမဟုတ်ဘူးအခုကကြတော့လေ तू ကလေအဲ့လိုမျိုးစောစောပြောသလိုပဲပေါ့နော် तू ကအရန်သူ patient လုံနိုင်တယ်နော်သူအနားမရောက်လာတဲ့အချိန်တွေမှာ तू မချစ်လို့မဟုတ်ဘူး तू ချစ်တယ်ဒါပေမဲ့ तू လေအကြာကြီးတီးခံပြီးတော့စောင့်စားနိုင်တယ်ကိုအဝေးကနေပြီးတော့တဖြည်းဖြည်းနဲ့ကြည်နေပြီးတော့မှလေ तू ကဖြည်းဖြည်းချင်းအနားကိုကတ်လာမဲ့သူမျိုးဖြစ်တယ်ဒါပေမဲ့နောက်တစ်ခုဖြစ်နိုင်တာက तू ဒီရေချားမြေချားသူလည်းဖြစ်နိုင်တယ်ကိုနဲ့ online ပေါ်မှာတွေ့တယ်ဒါပေမဲ့ तू ကရေချားမြေချားလို့ကိုနဲ့တမျိုးတည်းတနိုင်ငံတည်းမှာနေတာမဟုတ်တဲ့သူလည်းဖြစ်နိုင်ပါတယ်ကိုရဲ့အဝေးရသူပေါ့နော်ကိုကိုအဝေးကနေမျောပြီးကြည်နေရတဲ့သူမျိုးဒီလိုလူမျိုးလည်းဖြစ်တတ်တယ်နော်ဆိုတဲ့ခါကျတော့ပြောရလို့ရှိရင်ဒီလူကလေတေချာ planning လုပ်ပြီးမှလာမှာဒီလူကကိုပေါ့ပြက်လည်းမဟုတ်ဘူးเนาะပေါ့ပြက်လည်းမဟုတ်ဘူးလေးလာအချိန်ယူပြီးသွားမဲ့သူဖြစ်တယ်ရေရှည်အတွက်သွားခြင်းတဲ့လူဖြစ်တယ်ခဏတစ်ဖြုတ်အတွက်မဟုတ်ဘူးเนาะဆိုတော့ကိုကအဲ့ဒီလာမဲ့သူကိုလေပြောလို့ရှိရင်လေဟိုကိုကလည်းပေါ့တန်တော့မထားပါနဲ့ဆိုတာလေးကိုတော့တစ်ချက်တော့မှားချင်ပါတယ်เนาะဆိုတော့နည်းနည်းလေး energy ကတော့နည်းနည်းလေးနှေးမယ်ရောက်လာဖို့နှေးမယ်ဖြည်းဖြည်းချင်းလေးလာမယ်ဒါပေမဲ့ချစ်ခင်တတ်တယ်တွေ့တာတတ်တယ်ပြီးတော့ဟိုငပွေးမဟုတ်เนาะပြောရရင်တော့ငပွေးမဟုတ်လို့ပြောရမှာပေါ့ဟုတ်တယ်မလားဟိုအများကြီးရီးစားတွေအများကြီးထားခဲ့တဲ့သူမျိုးမဟုတ်ဘူးတယောက်တည်းကိုပဲဟိုချစ်ခင်ခြင်းတဲ့လူဒီတယောက်တည်းနဲ့ပဲရေရှည်လက်တွဲသွားခြင်းတဲ့သူမျိုးလည်းဖြစ်ပါတယ် you loved it နော်ဆိုတော့သိကြတယ်ဒီလူဒီလူသစ်ဖြစ်မယ်ကိုစီကိုရောက်လာဖို့အချိန်ယူမယ်ဒါပေမဲ့နောက်ဆုံးကြလို့ရှိရင်တော့သူဒီကိုစီကိုတကယ်ကိုစိတ်ခံစားချက်အပြည့်နဲ့သူ့ရဲ့ချစ်ချင်းမြတ်တာအပြည့်နဲ့ကိုစီကိုရောက်လာမဲ့သူဖြစ်တယ်နော်ဒါကြောင့်မလို့သူ့ရဲ့ချစ်ကိုကြတော့လေယုံကြည်လို့ရတယ်နော်သိလားယုံကြည်လို့ရတယ်တော့လေနောက်ပြီးတော့ပေါ့ပပပြောရှင်လည်းနေတတ်ပါတယ်သိလားဟို तू မပြောရဲတာ flat မလုပ်ရဲတာ तू အဲ့လိုမျိုးကကြတော့လေဘယ်လိုပြောရမလဲဒါ तू experience မရှိလို့ပေါ့နော် experience မရှိလို့ तू မှာခက်ခဲနေလို့တာအနားရောက်မလာလားနော်ဆိုတော့ toxic energy လုံးဝမရှိဘူးလုံးဝ rush မဖြစ်ဘူးဆော့ဆော့ဒီ pi 1လေးတွေမှာလိုမျိုးအရန် attach ဖြစ်တာတို့အရန်ထိန်းချုပ်တာတို့အဲ့လိုလူမျိုးလုံးဝမဟုတ်ဘူးသူရဲ့အချိန်တန်ရင်ကိုနာရောက်လာလိမ့်မယ်ကိုကိုလည်းပျော်ရွှင်စေခြင်းတဲ့သူမျိုးပဲဖြစ်လိမ့်မယ်ကဲသုံးကတ်နော်ခုံပေါက်ထွက်လာတဲ့ oracles ကိုကြည့်အောင်I like you တဲ့ someone like you အတော်တဲ့ချင်အောင်တည်းရပါနော် romance is blooming fan flirting want to date ဟုတ်လားဆိုတော့လေအဲ့လိုမျိုးငြိမ်နေတယ်သူစောင့်ကြည့်နေတယ်အဲ့မဲ့နောက်ဆုံးဘလို့မှမနေနိုင်တဲ့အချိန်ကြာမှာပဲသူကငါနဲ့ကိုချစ်ပါတယ်ကြိုက်ပါတယ်ဆိုတော့
ပြောဖို့စူးစမ်းမယ်ဒါပေမဲ့အဲ့လိုပြောဖို့ကိုယ်အရင် date မယ်စူးစမ်းပြီးတော့သူ date ကြည့်မယ်ဒီမှာလည်း date ဆိုရကတ်တယ်နော်ဒီမှာလည်းလာပြန်ပြီနော် meeting someone new ဒီမှာ new love new person ပြောထားတယ်နော်ဆိုတော့ date လုပ်မယ် date လုပ်ပြီးတဲ့အချိန်တွေ့တဲ့အချိန်ကြရင်တဖြည်းဖြည်းချင်းနဲ့မှသူပြောဖို့စူးစမ်းလိုက်မယ်နော်ဆိုတော့သူကဒီသူနဲ့ပတ်သက်လို့ကသူကရုပ်ချီ transformation ဖြစ်တာမျိုးဖြစ်နိုင်တယ်เนาะဒီမှာပြောထားတယ် sudden change ဖြစ်တော့သူ့စိတ်ထဲမှာလေဒီလိုမျိုး alignment ဖြစ်သွားသလိုမျိုးပေါ့တခုခုပေါ့ဒါမှမဟုတ်တစုံတစ်ယောက်ကကိုယ့်ကိုကြိုက်နေတာပဲရိပ်မိလို့ပဲဖြစ်စေတခုခုကြောင့်အဲ့အချိန်မှာဟာငါမရဘူးမပြောလို့မဖြစ်တော့ငါသူ့ကိုပြောမှဖြစ်မယ်ငါသူ့နားရောက်မှဖြစ်မယ်သူနဲ့လက်တွဲမှဖြစ်မယ်ဆိုပြီးတော့ရုပ်တရက်ကြီးလုံးဝလေ sudden change ပေါ့ဒီမှာပြောထားသလိုလုံးဝ shock ဖြစ်ပြီးတော့မရဘူးလုံးဝဖြစ်တော့မယ်ဆိုတော့ energy နဲ့မှ finally ကိုယ်စီရောက်လာမှာဆိုတော့နည်းနည်းတော့ကြာမယ်နော်သိလားနည်းနည်းလေးတော့ကြာမယ်နည်းနည်းတော့စောင့်ပြီးအောင်နော်လာတော့လာမှာလာတဲ့ခါကျလို့ရှိရင်အရန်ကောင်းတဲ့သူအရန်ကောင်းတဲ့အနေထားဖြစ်မယ်ကြည့်တာလေးရပါလဲ Are you thinking about me တဲ့သူ့ကြောင့်တွေးနေလားဆိုတော့တွေးချင်တယ်လေနော်သူဘယ်သူလဲဆိုတာသိရဖို့လို့တည်းဟုတ်တယ်မလားဆိုတော့အနားရောက်လာပြီသူဘယ်သူလဲဆိုတာသိရပြီးရင်တော့သူ့ကြောင့်တွေးမိမှာပေါ့လို့နော်ဆိုဟုတ်ပြီနောက်တစ်ခုကကျတော့ဒါ timing ကလေtiming ကတော့နည်းနည်း shuffle လုပ်လိုက်အောင်ကဲဖဲချင်းပဲကားလာမှာဆုံးတွေ့အောင်လားကြည့်ကြမယ်နော် Leo season ကြာမယ်သာပြော Leo season လို့ပြောရနော် Leo season ဆိုလို့ရှိရင်အခုက4လလောက်ပဲလိုတော့တာပဲ4လပဲလိုတော့တယ်ဒါပေမဲ့ဒီထဲမှာဗာပြောထားလဲ5 weeks ကနေပြီးတော့5 months အတွင်းလဲဖြစ်နိုင်တယ်ဒါမှမဟုတ်ရင် Leo season မှာလဲဖြစ်နိုင်တယ်ဟုတ်ပြီနော်အရင်မဆောင်ပါဘူးအဲ့ဒါဆိုလို့ရှိရင်အရင်မဆောင်အောင်ပိုင်း1နေအောင်လည်းကြာအောင်ပါပိုင်း2တွေကအရင်မြန်သွားမှာဆိုတော့ပိုင်း2လေးတွေကိုယ့်ပေါ်ကိုကောင်းမဲ့လူမျိုးကိုကျင်နာမဲ့ချစ်ခင်မဲ့လူမျိုးဒီလူကိုစောင့်မှုအတွက်အမွေထားအောင်နော်မကြခင်မှာကိုယ့်စီကိုရောက်လာတော့မှာပါကိုယ့်စီကိုရောက်လာတဲ့အခါကျလို့ရှိရင်တော့ဖိုင်းတူလေးတွေပျော်ရွှင်ပါစေစိတ်ချမ်းသာပါစေကိုယ့်ရဲ့စိတ်ကူးတွေကပုံဖော်ထားတဲ့သူနဲ့တစ်ထက်ထက်ဖြစ်ပါစေလို့ဆုတောင်းပေးပါရနော်ကျေးဇူးတင်ပါတယ်ရှင်မင်္ဂလာပါဒီတစ်ခေါက်ကပိုင်း3တွေလေနော်ပိုင်း3တွေကိုဒီနေ့ဟောပေးမယ့် question ကတော့ကိုစီကိုဒီချစ်ချင်းမြတ်တာမှာချစ်ရေးချင်အောင်မှာရောက်လာမဲ့သူကဘယ်လိုလူမျိုးလဲဆိုတော့မိကွန်းဖြစ်တယ်ကိုယ့်ရဲ့ကိုစီကိုရောက်လာမဲ့ connection က soulmate connection လား toxic ဖြစ်တဲ့ connection လားကို karmic relationship လားကို lesson ပေးမဲ့သူလားကိုက lesson ပေးမဲ့သူလားပေါ့နော်စာရီကိုကြည့်ပြီးမှဖြစ်တယ်ပြောပြီးမှဖြစ်တယ်ဆိုတော့ the pie tree ကဒါလေးဒီ oracle deck ကိုရွေးထားတယ်နော်ဆိုတော့ဒါကိုရွေးထားတဲ့ pie tree လေးတွေကိုဟောပေးပါမယ်ဆိုတော့ထုံးစံအတိုင်းကက်ကလေးတွေကိုအရင်ဆုံး shuffle လုပ်မယ်ပြီးမှပြန်လာခဲ့ပါမယ်ခဏလေးစောင့်ပေးအောင်နော် pie tree အတွက်ကက်ကလေးတွေဆွဲပြီးပြီဆိုတော့ကြည့်ကြည့်အောင်နော် cups the hierophant four of swords ပြောရင်ဒီ hierophant ကလေဒီ hierophant ကပါလို့ရှင်သူကသူ long term commitment ဖြစ်တတ်တာပေါ့နော် long term commitment ဆိုတာ engagement တွေ marriage တွေအချီကိုဖြစ်တာမျိုးเนาะရေရှည်ကို stable ဖြစ်သွားမယ့် connection မျိုးဖြစ်တာမျိုးဒါမျိုးလေးတွေဖြစ်တတ်တယ်ဆိုတော့ဒီ pie tree လေးတွေကိုကြည့်မယ်ဆိုရင် pie tree လေးတွေဒီ pie tree လေးတွေရဲ့ connection ဘယ်လိုမျိုးလဲဆိုတော့ကိုယ့်ရဲ့လေပြောရလို့ရှိရင်အရင်က connection တစ်ခုခုပေါ့X ပြန်လာတာမျိုးလည်းဖြစ်တတ်တယ် X ကိုမျှော်နေတဲ့သူလေးတွေ X ကိုတတိယနေတဲ့သူလေးတွေဒီ group တွေဒီ pie tree ကိုရေးထားတဲ့အထက်မှာပါမယ်တင်တယ်ပါဖို့များတယ်เนาะX နဲ့ X အကြောင်းကိုရင်ထဲကနေဖယ်ထုတ်ထားပေမဲ့လည်းရင်ထဲမှာကြံနေသေးတဲ့သူတွေများလိမ့်မယ်ဆိုတော့ပြောချင်တယ် X ကိုမျှော်နေတဲ့သူတွေဆိုရင် X ပြန်လာတာမျိုးဖြစ်ပါလိမ့်မယ်เนาะအဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်ဘာလဲဆိုတော့ဒီ connection ကလေဒီလူနဲ့တွေ့တဲ့အချိန်မှာကိုကလေကိုယ့်ရဲ့ soul mate ဖြစ်တာ
နော်ဟာသူနဲ့ငါနဲ့စကားပြောတာအရန်ကြိုက်တာပဲဟိုအရန်ပြောလို့ကောင်းတယ် तू ကငါ့ကိုအရန်နားလေတယ်ငါဒါပြောလိုက်ရင် तू ကဒါဆိုလို့မြဲ तू ကအရန်ကိုဘယ်လိုပြောမလဲတယောက်နဲ့တယောက်ကအများကြီးပြောစရာမလိုပဲနဲ့သိနားလေနေဒီလိုမျိုးခံစားရတယ်နောက်တစ်ခုကဘာလဲဆိုတော့ past life connection လို့ထင်တာနော်အရင်ဘဝတွေကငါတို့နှစ်ယောက်ကရည်စက်ရှိခဲ့တာလားအရင်ဘဝတွေကပတ်သက်ဆက်ဆက်တာရှိခဲ့လို့ဒီဘဝမှာပြန်ဆုံစည်းရတာလားဒီဖြစ်ရမျိုးတွေကအရင်တော့ဖြစ်ခဲ့တယ်လို့ခံစားရတယ်အစရှိတဲ့ပြင်ဒီလိုမျိုးတွေလည်းဖြစ်တတ်ပါတယ်ဆိုတော့ x ကိုမျောနေတဲ့သူတွေဆိုရင် x ဖြစ်လိမ့်မယ်မဟုတ်လို့ရှိရင်တော့ဒီလိုမျိုးပေါ့နော်ကိုနဲ့အရင်တုန်းကအရင်ဘဝတွေကပတ်သက်ဆက်ဆက်နေတယ်လို့နော်ချစ်ခင်ခဲ့ရဘူးတဲ့သူလို့ထင်ရတဲ့သူမျိုးဖြစ်တတ်တယ်ဒီလူဒီကိုနဲ့ long term commitment ဖြစ်သွားပါလိမ့်မယ်ပြောရလို့ရှိရင်ပထမတစ်ချိန်တုန်းက x တွေဆိုရင်ပေါ့နော် x တွေပြန်ပြီး reconnect လုပ်တဲ့သူတွေကြတော့ဗာလဲဆိုတော့ပထမတော့ကတော့ဒီလူနဲ့ကိုနဲ့အဆင်မပြေလို့လမ်းခွဲရတာမျိုးလမ်းခွဲခဲ့တာမျိုးရှိလိမ့်မယ်ဒါပေမဲ့ဒီအချိန်မှာတော့ဒီပြန်ဆုံတူးတဲ့အချိန်မှာနှစ်ယောက်လုံးက stable ဖြစ်သွားမယ်တယောက်ကိုတယောက်အမားတွေကိုမြင်ပြီးတော့အေးအေးဆေးဆေးရှိတဲ့အချိန်မှာပြန်ဆုံတာမျိုးဖြစ်လိမ့်မယ်ဒီတစ်ချိန်ဒီပို့ပြီးတော့မြင်းမြန်ပြီးတော့ long term connection ကိုတွားပါလိမ့်မယ်ဒါပေမဲ့ဘာဖြစ်လဲဆိုတော့နှစ်ယောက်စလုံးဒီကြုံတွေ့ခဲ့ဘူးတဲ့အကြောင်းအရာတွေကြောင့်မလို့အရင်တော့ကြုံတွေ့ခဲ့ရဘူးတဲ့အကြောင်းအရာတွေကြောင့်မလို့နှစ်ယောက်စလုံးဒီတစ်ခါမှလွယ်လွယ်ကူကူမဆုံးဖြတ်ပါဘူးလွယ်လွယ်ကူကူပေါ့ပေါ့တန်တန်မစင်စားပါဘူးပေါ့နော်တေချာစဉ်းစားမယ်ဒီလိုမျိုး future အတွက်ဟုတ်ပြီငါတို့ long term သွားမယ်ဆိုတာကိုစဉ်းစားပြီးပြောပြီးတဲ့အချိန်ကြမှာကိုနှစ်ယောက်လုံးကပြန်ပြီးတော့တွေးဝေတဲ့အချိန်ရှိမယ်တွေးဝေတယ်ဆိုတော့ဟာလေမသွားချင်လို့မဟုတ်ဘူးတွေးဝေတယ်ဆိုတော့အကြောင်းရှိတယ်တခါငါကောင်းအောင်လုပ်နိုင်ပါမလားတခါတော့ငါလုပ်ခဲ့လို့အမှားယွင်းရှိခဲ့တယ်ပေါ့နော်ထားပါတော့ဆိုတော့အဲ့လိုမျိုးရှိခဲ့တာဒီတစ်ခါကောငါမှန်တဲ့လမ်းကိုသွားနိုင်မှာမလားသူနဲ့ငါနဲ့ဒီတစ်ခါညှိညှိနိုင်နိုင်တဲ့အဆင်ပြေပြေရှိပါအောင်မလားဆိုတာမျိုးလေးနဲ့ခဏလေး silent ဖြစ်သွားတဲ့အချိန်လေးရှိပဲဒါဒီ break up မဟုတ်ပါဘူးเนาะ break up မဟုတ်ပါဘူးဒါနှစ်ယောက်စလုံးခဏလေးပဲ silent ဖြစ်တာလေးပါပြီးလို့ရှိရင်ဒီနှစ်ယောက်ဒီ long term သွားကိုသွားပြစ်မဲ့နှစ်ယောက်ဖြစ်တယ်เนาะတယောက်ကိုတယောက်နားလည်စာနာပြီးတော့တစ်ဖက်ကိုတစ်ဖက်ဘယ်လိုပြောရမလဲတကယ်ကိုတွေးပေးတာလဲကိုသူ့အတွက်ဆိုလဲကိုကတွေးပေးတယ်ကို့အတွက်ဆိုလဲသူကတွေးပေးတယ်နော်နှစ်အောင်စလုံးတစ်ဖက်ကိုတစ်ဖက်ရဲ့ဆန္ဒတွေကိုအေးချမ်းချမ်းနဲ့ဖြည့်ဆည်းမဲ့ group မျိုးဖြစ်တယ်ဆိုတော့ဒီအချိန်မှာဒုတိယတစ်ခေါက်ပြန်တွေးဆုံတဲ့အချိန်မှာ realize ဖြစ်သွားတာမျိုးရှိတတ်တယ်။ဟောငါဒါမျိုးလေးမလုပ်သင့်တော့ပါလားမဖြစ်သင့်တော့ပါလားဘယ်လိုလေးသွားမယ်ဆိုပြီးတော့မခွဲခွာချင်တော့လို့လည်းပါတယ်ပေါ့နော်။ပို့ပြီးတော့အရင်ထက်ပို့ပြီးတော့ realize ဖြစ်သွားပြီးတော့ပို့တည်ငြိမ်သွားမယ် group လေးဖြစ်တယ်။ဆိုတော့ဒါလေးကိုကြည့်အောင်ဗာပြောထားသေးလဲလို့ romantic feelings that your feelings are real and worth exploring နေဦးနှစ်ယောက် your feelings လို့ပြောပေမဲ့ကိုတစ်ဖက်တည်းမဟုတ်ပါဘူး။နှစ်ဦးနှစ်ဖက်စလုံးကတကယ် romantic ဖြစ်တဲ့ feelings တွေကိုခံစားရလိမ့်မယ်တယောက်ကိုတယောက်အရင်ထက်ပိုပြီးတော့ဂရုစိုက်နိုင်လိမ့်မယ်ချစ်ခင်ကျင်နာနိုင်လိမ့်မယ်အရင်ထက်ပိုပြီးတော့နားလည်နိုင်လိမ့်မယ်ဆိုတော့ပိုကောင်းတယ်မဟုတ်လားနော်တခါလေကျတော့ရှိတတ်ပါတယ်ပထမတစ်ချိန်ကွဲကွာပေမဲ့ဒုတိယချိန်မှာပြန်ဆုံစည်းပြီးအဲ့ဒီအချိန်ကျမှတကယ်ကိုလက်တွဲခိုင်မြဲအိမ်အောင်ကျသွားတဲ့သူတွေလည်းရှိတယ်လေနော်တဘွားလုံးစာအတွက်တယောက်နာမှာတယောက်နေသွားနိုင်တဲ့အချိန်လေးရှိတာပဲနော်ကိုရီလည်းဒီပိုင်း 3 လည်းဒီလိုမျိုးဖြစ်မှာပါဆိုတော့ unconditional love မျိုးဖြစ်လိမ့်မယ်နော်ဒါပေမဲ့ဒီတစ်ခါတော့လေပိုင်း3တွေကိုမှားစလာလေးတစ်ခုရှိတယ်သူများကိုချစ်တယ်လို့ကိုလည်းချစ်ပေးပါပေါ့နော်ကိုလည်းချစ်ပေးပါပိုင်း3တွေကိုချစ်ဖို့လည်းလိုပါတယ်နော်အဲ့ဒါလေးကိုပြောချင်တယ်ဆိုတော့ဒီမှာလေး learn from the past make memories တဲ့ဆိုတော့စောပြောသလိုပဲပထမတစ်ခေါက်ဖြစ်ခဲ့ဘူးတဲ့အရင်ကဖြစ်ခဲ့ဘူးတဲ့အရာတွေပေါ်ကနေပြီးတော့ lesson တွေ learn လုပ်ပြီးတော့ဒီတစ်ခေါက်မှာပို့ပြီးအဆင်ပြေတဲ့ပို့ပြီးတော့ပျော်ရွှင်စရာကောင်းတဲ့ memories တွေကိုဖန်တီးနိုင်လိမ့်မယ်ပျော်ရွှင်နဲ့ပို့ပြီးတော့ရှေ့ဆက်နိုင်လိမ့်မယ်အရင်တစ်ခေါက်ထက်ကိုပိုကောင်းတဲ့အနေအထားမျိုးနဲ့ပေါ့နော်ဆိုတော့အဲ့ဒါလေးကိုပြချင်တယ်အားလုံးကြည့်ကြည့်မယ်နော်I need to sort things out first before I can come to you သူ့မှာလည်းလေသူ့ရဲ့ပြဿနာတွေရှိရနော်ဆိုတော့သူ့မှာလည်းသူကိစ္စလေးရှိရသူပြဿနာတွေရှိရသူမပြီးပြတ်သေးတဲ့အရာလေးတွေရှိရဆိုတော့သူဒါလေးတွေကိုအရင်လုပ်မယ်လုပ်ပြီးရင်ကိုယ်စီလာမယ်ဆိုတော့ဒီလိုအနေထားလေးရှိရလာမယ်နော်လာမယ်အချိန်ကြာနေရ Okay ဒီဗီဒီယိုကြည့်ပြီးတဲ့အချိန်မှာဟာငါရဲ့ ex ကပြန်လာမယ်လို့ပြောတယ်
ဆိုတော့ဘာလို့မလာသေးရလဲတော့ဘာလို့မလာသေးရလဲဆိုတော့တွေးမိမှာပဲလေနော်ဆိုတော့ဟုတ်ပြီတကယ်ပဲ X ပြန်လာမှာလားအဲ့ဒါလည်းတွေးမိလိမ့်မယ်ဆိုတော့ X နဲ့ပြန်ပြီးတော့စုံစည်းဖို့ရည်စက်ရှိသေးတဲ့သူတွေကတော့ X ရှိခဲ့ဘူးတဲ့သူတွေကတော့ပြန်လာပါလိမ့်မယ်ဒါပေမဲ့ဒီမှာပြောထားသလိုပဲသူကိစ္စသူ့အခြေအနေတွေကိုသူနည်းနည်းဖြေရှင်းအောင်မယ်အဲ့ဒါပြီးမှသူပြန်လာနိုင်မယ်တဲ့လောလောဆယ်တော့ချက်ချင်းတော့ရောက်မလာနိုင်သေးဘူးเนาะခဏလောက်စောင့်ပေးပါဦးဆိုတော့ကြည့်အောင်Taurus season လာတော့မှာเนาะကဲဒါကတော့ timing ပဲဆိုတော့ဒီကတ်ဒီ timing ကတ်ဖြစ်တယ်။ by 3ရဲ့အတွက် timing လေးကိုမေးကြည့်လိုက်အောင်မယ်နော်။ဘယ်ချိန်မှာတွေ့မလဲ။ဘယ်ချိန်မှာပြန်လာနိုင်မလဲဆိုတဲ့အကြောင်းလေးပေါ့နော်။ကဲဟုတ်ပါပြီ။ဆိုတော့ဖဲချိန်မှလာမယ်ဖဲချိန်မှတွေ့မလားဟာ Taurus season နော် Taurus season လို့စောစောအစိတ်ထဲမှာဖြစ်တယ်ဆိုတော့ဒီ by 3ဒီ Taurus season ဒါမှမဟုတ်လို့ရှိရင်ဒီနေ့ကနေစပြီးတော့1 day ကနေ1 week တဲ့အရန်ကိုကတ်နေပါပြီရှင်เนาะအရန်ကိုကတ်နေပါပြီမျောနေတဲ့လူတွေမျောလို့ရပါပြီနော်ဆိုတော့ညံမဲ့သဘောရှိတယ်လာတော့မယ်ပျော်ရလားမသိပါဘူးဆိုတော့ဟုတ်ကဲ့ပါကဲ by 3လေးတွေလည်းကိုမျောလင်းနေတဲ့သူပဲဖြစ်စေကိုစီကိုလာမယ် new love ပဲဖြစ်စေပေါ့နော်ဆိုတော့တကယ်ကိုစိတ်ချမ်းသာပျော်ရွှင်ရတဲ့နေ့ရက်တွေကိုပိုင်ဆိုင်နိုင်ပါစေနေ့ရောက်သားအတူလက်တွဲပြီးတော့တာယာချမ်းမြေ့တဲ့ဘဝလေးကိုတည်ဆောက်နိုင်ပါစေ long term ကိုသွားနိုင်တဲ့သူတွေဖြစ်ပါစေအဆအဆင်ပြေပါစေလို့ဆုတောင်းပေးပါရရှင်